2023年2月23日，MRTV4面的奥运节，普陀尼亚市2023年奥运节，阿玛蒂方面的米瑞阿孙托比，明拉波瑞金巴开比梅，2023年奥运节，阿玛蒂方面的奥运节，阿玛蒂方面的米瑞阿孙托比，明拉波瑞金巴开比梅，2023年奥运节，阿玛蒂方面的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 奥运节
ဒီနေ့ကတော့ကျွန်တော်တို့ရဲ့ အောင်ရင်ကျန်းစွာကလည်းMRT4ဆလန်တွဲရီကနေတဆင့်ပရိသတ်တွေရဲ့အပေးမှုကိုအလင်းမြန်ရရှိလာပြီးတော့အောင်မြင်လာခဲ့တဲ့မင်းသားတလဲဖြစ်ပါတယ်။ဒီညိနဲ့တရုတ်စာမှုကရက်တာနဲ့လိုက်အောင်တရုတ်စာနိုင်မှုတွေကသူ့ကိုပရိသတ်တွေရဲ့ယင်းနေကိုဆွဲစေခဲ့တာပါ။ဆလန်တွဲရီအများကြီးရိုက်ခဲ့ပြီးမဲ့ပြားရီအိုင်ဆလန်တွဲနဲ့အောင်ရင်ကျန်းကအရန်ကိုအောင်မြင်ခဲ့တာလည်းဖြစ်ပါတယ်ရှင်။ အောင်ရင်ကျန်းနဲ့မခိုင်မာဝင်းတို့ကချစ်သူတက်တန်လေးနဲ့ကြော်ပြီးလို့လည်းသိရပါသေးတယ်။ချစ်သူတက်တန်အခုလို့အကြကြီးတွဲခဲ့ပြီးမဲ့သူတို့နှစ်ယောက်ရဲ့အခြေအနေကတစုံတရာထွက်ပေါ်ခြင်းမရှိတာကအဟောစရာကောင်းပါတယ်ရှင်။မနေ့ကတော့အောင်ရင်ကျန်းနဲ့မခိုင်မာဝင်းတို့ကမင်္ဂလာပွဲကိုခန်းခန်းနာနာကျင်းပခဲ့ကြပြီးအနုပညာရှင်များစွာကတက်ရောက်ကွန်ပျူတာခဲ့ကြတာပဲဖြစ်ပါတယ်။ပရိသတ်ကြီးတို
Kompyusagali, Pyopi Kejabang, Shay.